မင်္ဂလာပါထိုင်းဒီထိုင်းအကြောင်းပြောကြမယ်အစီအစဉ်မှာဒီနေ့ပြောပြမယ့်အကြောင်းအရာကတော့ထိုင်းရိုးရာအရာနေ့ရက်တိုင်းမှာအယောင်ကိုစီရှိကြပါတယ်။ဘာလို့အယောင်ကိုစီရှိရတာလဲဆိုတာသိချင်ပါသလား။ရှေးခေတ်ထိုင်းနှစ်ခတ်ပေတင်နဲ့ယဉ်ကျေးမှုတွေယုံကြည်မှုတွေအရထိုင်းနိုင်ငံရဲ့နေ့ရက်တရက်စီတိုင်းကိုအယောင်တစ်မျိုးစီနဲ့ကိုးစားပြုကြပါတယ်။ဒီလိုအယောင်လေးကိုစီမုံခွန်သို့မဟုတ်ကံကောင်းစေတဲ့အယောင်ဖြစ်ယုံကြည်ထားကြတာပါ။ရတတပတ်ရဲ့နေ့ရက်တိုင်းကိုထိန်းချုပ်ထားတာလို့ယုံကြည်ကြပြီးဂျိုများနဲ့ရင်းတို့ရဲ့သက်ဆိုင်ရာနတ်ဖျားများကိုအခြေခံပြီးအယောင်တွေကိုသတ်မှတ်ပေးထားတာပါ။တနင်္လာနေ့အဝါရောင်လနဲ့နတ်ဖျားဖလာချမ်းနဲ့ဆက်ဆက်နေပါတယ်။အင်္ဂါပန်းရောင်အင်္ဂါဂျိုနဲ့နတ်ဖျားဖလာအန်ခန်းနဲ့ဆက်ဆက်နေပါတယ်။ဗုဒ္ဓဟူးနေ့အစိမ်းရောင်ဗုဒ္ဓဟူးဂျိုနဲ့နတ်ဖျားဖလာဖို့နဲ့ဆက်ဆက်နေပါတယ်။ဇာတာပတိနေ့လိမ္မော်ရောင်ဂျူပီတာဂျိုနဲ့နတ်ဖျားဖလာပလက်နဲ့ဆက်ဆက်နေပါတယ်။တောကြနေ့အပြာနုရောင်တောကြဂျုံနဲ့နတ်ဖျားဖလားဆုနဲ့ဆက်ဆက်နေပါတယ်။စနေနေ့ခရမ်းရောင်စနေဂျုံနဲ့နတ်ဖျားဖလားဆောင်နဲ့ဆက်ဆက်နေပါတယ်။တနင်္ဂနွေနေ့အနီရောင်နေနဲ့နတ်ဖျားဖလားအာထစ်နဲ့ဆက်ဆက်နေပါတယ်။နေလိုက်ရောင်ကိုဝတ်ဆင်ခြင်းအတုံးပြုခြင်းတွေကကံကောင်းစေတဲ့ချမ်းသာခြင်းနဲ့တဟဇာတဖြစ်ခြင်းတို့ကိုယူဆောင်ပေးတယ်လို့ယုံကြည်ကြပါတယ်။ဒီတလေးကထိုင်းလူမျိုးတွေရဲ့နတ်ခတ်ပေတင်နဲ့ဝိညာဏယုံကြည်ချက်တွေဘလောက်နဲ့ရှိုင်းလဲဆိုတာကိုထင်ဟပ်စေပါတယ်။ရင်းတို့ရဲ့နေ့စဉ်ဘဝနေထိုင်မှုကိုစကြဝဠာနဲ့ချိတ်ဆက်ထားတယ်လို့လည်းယုံကြည်ကြပါတယ်။ဒါရီဟာထိုင်းနိုင်ငံကိုအလွန်ထူးခြားစေပြီးတော့ကြွယ်ဝတဲ့ရိုးရာဓလေ့ထုံးတမ်းတွေရှိတယ်ဆိုတာမီးမောက်ထိုးပြနေတာမဟုတ်ပါလားခင်ဗျာ။ဒါဆိုရင်တော့တငယ်ချင်းမိတ်ဆွေတို့လည်းကံကောင်းစေဖို့ကုမွေးရဲနဲ့ကြိုက်တဲ့အယောင်လေးတွေဝတ်ဆင်ကြည့်ကြပါနော်။